Tu nai nai ma Buddha bada lu kyo biro. Phaya ka soma ye dan ne. Phaya daga bablu nam thau nyara malai mane lo. Bablu ro su phaya wote le matay se ku. Pogi chong dwa le matay se ku. Peniya ha matay se ku. Su nyam biro nili shi da la. To an o se kao ne li na da ku ne. Nasen na ma sen nyan lo shen. Ma li nai mu di ke sa ya. Sen na sen nyan mu kao ne. Biro. Bada ye puero. Luta ga bada ye puero. ဖွင့်နေကက်သက်တဲ့တခြင်းနေဖွင့်လိုက်တဲ့တခြင်းနေကကာမတခြင်းနေဖွင့်ပါဒာယေနဲ့ကာမနဲ့ဆန့်ကျင်တဲ့ခြင်းတခုပါဒာယေဆိုရင်ပါဒာယေတခြင်းလေးကိုဖွင့်နေအဲ့ဒီစီကံကြတောင်မှဒီမှာအရှိမပြီးပြင်းဘူးပေါ့ခရယာဘောကလည်းဖွင့်နေတာဖွင့်တာဖွင့်လိုက်တဲ့တခြင်းကဖွင့်နေတဲ့နေရာကခရယာဖွင့်လိုက်တဲ့တခြင်းကဟိုနားမကြားတာတခြင်းမျိုး ဒါလေးကိုမစဉ်းစားကြဘူးလားလို့ဒီလိုပြတော်မိတာပေါ့။ဒါကိုတရားပြောလဲဘာတခုကလုံးလုံးဖြစ်တဲ့ကိစ္စမဟုတ်ဘူး။ဒါအများစုဆိုတာတို့တော့လုံးဖို့ကတို့လို့မကြိုးစားကြဘူး။တခါတော့ကတောင်ပြောမိသေးတယ်။အမေရိကန်နိုင်ငံအလှတဲ့ကမ္ဘာထမ်းဆရာတရား။မုံရမတရားဟောပြီးတော့ဘုန်းကြီးတို့ဘုရားတဲကိုသွားပြီးတော့ ဘုပြုတဲ့အခါအဲ့ဒီကမ္မထမ်းဆရာသူမသိပါဘူးလေ။ဘာလုပ်လဲဆိုရင်ဘုရားကဏ္ဍကိုယ်တိုင်တိုက်ဝါထိုင်ပြီးတော့ကမ္မထမ်းထိုင်။ကမ္မထမ်းထိုင်။ဘာကမ္မထမ်းထိုင်နေတော့မသိဘူးပေါ့။တိတ်တိတ်ဆိတ်ဆိတ်ကလေး။ဘုရားကိုရှေ့မှာတက်ကမ္မထမ်းထိုင်။ဘုန်းကြီးတို့ဝင်ရောက်ပြီးတော့ဝှေ့ချတဲ့ချက်သူကဝှေ့ပြုတယ်။ဝှေ့ပြုပြီးတော့စကားစမြည်ပြောအဲအလာမှာတော့ပါတယ်။အုပ်ချက်
ဖမာရီဟာတဲ့ဘုရားဝါဒကြီးဖြစ်ခဲ့တာဖရာဘူးလားဖရာကိုတောင်းရောင်းဝှချပြီးတော့စကားတွေပဲဆူဆူညံညံပြောနေကြတယ်ဖရာစိတ်နဲ့ဆူဆူညံညံစကားပြောတယ်ပြီးတော့လဲခြားသွားကြစကားတွေပြောကြတယ်ဖရာဘူးလားတဲ့လို့သာဆိုတယ်တဲ့အကျိုးပဲရှိတဲ့ဆောင်းလေးကိုပြောပြခေါင်းကြီးတော့ဘာမှရှင်းပြနိုင်တာမရှိဘူးခေါင်းကြီးဟုတ်နေတယ်ဟုတ်နေတယ်ဆိုတော့အေးလူတွေဆိုတာဒီလိုပါမယ်လို့ပဲ တယ်လောက်ပဲပြောတယ်တကယ်တော့လေဘုမရှက်တတ်ရင်တော့ဆက်ဆရာမကောင်းဘူးရှက်တတ်ရင်တော့ဆက်ဆရာကောင်းတယ်ဒီကိစ္စပဲဖြစ်ဖြစ်မရှက်တတ်တဲ့လူကတော့ဆက်ဆရာမဟုတ်ဘူးတာဆက်တတ်တဲ့လူဆိုရင်ဆက်ဆရာကောင်းတယ်ဘာလို့ဆက်ဆရာကောင်းတော့ဘုရားရဲ့အဆုံးအမခံယူပါတယ်လို့ဘုရားဗတာကြီးတို့ခံယူထားတဲ့ပုဂ္ဂိုလ်တရားဒါပြလို့ဒါတော့အကျင့်လေးတောင်မလိုက်နိုင်ကြပါနဲ့ အာအောဇင်တွေ့ရအောင်အာအောဇင်ခွေးတော်ငငယ်တုန်းကလေးကဒီတိတ်ဆိတ်ငိမ်တဲ့မှုကနည်းနည်းလေးအကျင့်ပါလာတယ်ဟုတ်ခွေးချင်းတွေကစူးစူးညံညံစကားပြောတာစိတ်ထဲမှာမကြိုက်ဘူးမကြိုက်တာဒီစာစာတဲ့နိုင်မှာအနည်း40လောက်စာစီပို့ချလာတယ်အာချနေတဲ့အချိန်မှာဆိုရင်စကားလုံးဝပြောတာဒီကအတန်းဆူတာဒီလုံးဝ ကိုတိမခန့်နိုင်တော့ဖြစ်တယ်နော်တိတ်ဆိတ်ငြိမ်တဲ့နေမှာစာချရတာလေဒိဗေကိုပို့ရှိပို့ပြီးတော့အတိညာကိုအတွက်ဖြစ်တယ်တို့တော့အများစုကိုနဲ့မဆိုင်တဲ့စီကနေလာပြီးဆိုလို့ရှိရင်ဘာတတ်နိုင်မှာဘာမှမတတ်နော်ဘာမှမတတ်သမာဓိမာကကိုကြားတယ်လို့ဖွင့်လာမဟုတ်သူများကြားဖို့ဖွင့်ပေးတာဒီအများကြီးသူများကြားဖို့ ကျန်တဲ့လူတွေကလည်းဘူးမှသောရကမတက်ဘူးကွန်ပလိန်မတက်ဘူးဘာမှလူမျိုးတွေကဒီဘက်မှာတီးခံတာလားစိုက်တာလားတော့မပြောတတ်ဘူးတကယ်တီးခံနေတာလားစိုက်တာလားမပြောတတ်ဘူးအတမဆူရရင်မချေတတ်တာလားမသိဘူးဘာပွဲလေးရှိရှိအတန်ချက်နဲ့ပါမှဆိုတာမျိုးဖြစ်တယ်တကယ်ရောနှစ်သက်မြတ်လို့မှုကောင်းရဲ့လားနှစ်သက်ဖွယ်ကောင်းမကောင်းဘူးခေါင်းကြီးတို့ကြောင်းပါတော့ကိုလုံးနိုင်တဲ့နေရာမှာတော့လုပ် ပွဲစီဘာမှမဖွင့်ရဘူးတန်ချက်တဲ့ဘာတန်ချက်တဲ့တော့ဖွင့်တယ်ဖရားလည်းမဖွင့်နဲ့တရားလည်းမဖွင့်နဲ့တရားကိုလည်းဖွင့်ထားလို့ရှိရင်လူတွေကနာတာမဟုတ်ဘူးလေစကားပြောနေကြတာတရားနာတာမှမဟုတ်တာပဲအဲ့တော့တရားမနာပဲနဲ့တရားဖွင့်ထားတာလည်းအဲ့ဒီမျိုးရှိပထမပွဲတွေရွေးကြတယ်ဘာဖြစ်ပထမနာတယ်လူကြောက်မှမရှိဘူးကြောက်မှမရှိဘူး
这个身上就没事了，这边没的楼顶楼内家的楼外几楼外看啥呀，都是过半张的安的都是在楼楼上的都是在楼楼都是这样的门家门家围盘几张嘛，这边是有哪个这边是这个这边没是有那么大屋培养在三千里几楼外面啊，这些人的目啊也算别人在那边啊，我们说的也什么话的他们给他话你有话都你把我这样哈你要说的也什么高了不对妈妈没有过啊，估计的你不一定这样好的看啊，你阿龙比那家买不但确实不等我的好不好都啊都都上班了都路行都老的可以查的够老师比较一点教你嘛，特别的都能看见。你看来当工二来六旬，后五月拿过么的？你那路啊拿过的，后五月那个都养家了，教你嘛了不错的，你知道？哎，那路当年的家了嘞，他当初年那路是我家的，伢我家的路伢伢，过完了牛羊的这种猪啊。